လူငယ်ခေတ်သတင်းဌာနရဲ့တပတ်တာတွင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးမယ့် Weekly Highlights သတင်းအစီအစဉ်ကနေကြိုဆိုပါရစေ။အခုတစ်ပတ်ရဲ့ထူးခြားတဲ့သတင်းတွေနဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။သတင်းကောင်းစင်တွေကတော့မန္တလေးတိုင်းစကိုင်းတိုင်းအနေနဲ့ထိစပ်နေတဲ့ရွာ50ရွာကဒေသခံတွေတခြားမြို့တွေကိုပြောင်းရွှေ့နေရတယ်ဆိုတဲ့သတင်း။ရန်ကုန်မှာကိုဗစ်ရောဂါကူးစက်မှုနှုန်းမြင့်တက်နေတယ်ဆိုတဲ့သတင်း။မင်းအွန်လိုင်းနဲ့ဘန်ကီမွန်တွဲဆုံမှုကိုရှုံချကြောင်းအန်ယူဂျီယာယီသမရဆိုတဲ့သတင်း။ကမ်ဘလူမှာစစ်တပ်ကဒေသခံ10ဦးထက်မနည်းကိုလူသားတိုင်းဖြစ်ဖမ်းဆီးထားခဲ့တယ်ဆိုတဲ့သတင်း။ဆေးကြောက်1ကီလိုဂရမ်မှောင်ခိုသွင်းဖို့ကြိုးပမ်းသူကိုစင်ကာပူဆိုရကကွပ်မျက်ခဲ့တယ်ဆိုတဲ့သတင်းတွေကိုကြည့်ရှုနိုင်မှာဖြစ်ပါတယ်။ပထမဆုံးသတင်းအနေနဲ့မန္တလေးတိုင်းနဲ့စကိုင်းတိုင်းထိစပ်နေတဲ့နေရာမှာရှိနေတဲ့ရွာတွေဟာလေကြောင်းတိုက်ခတ်ခံရမယ်ဆိုတဲ့သတင်းတွေကြောင့်ဒေသခံအများစုကရွာတွေကိုစွန့်ပစ်ပြီးပြောင်းရွှေ့နေထိုင်ကြရတယ်လို့သတင်းရရှိပါတယ်။စကိုင်းဝက်လက်ရှိချမ်းနဲ့မန္တလေးစင်ကူနယ်မန္တရာနယ်အနောက်ခြမ်းကကြေးရွာစုစုပေါင်း50ကပြည်သူတွေဟာရွာတွေကထွက်ခွာကမိသားစုနဲ့ချားမျိုးတွေကိုအပြီးတိုင်ပြောင်းရွှေ့နေရတယ်လို့စင်ကူမြို့နယ်ကဒေသခံတယောက်ကပြောပါတယ်။အရင်ကတော့စစ်တပ်လိုင်းပြေးလိုက်ငြိမ်သွားရင်အလုပ်ပြန်လုပ်ရနေကြတာပါ။တောင်သူဆိုတော့တနစ်တရာတီထားလေးလုံးမဆားရတာလေအခုကျတော့မီးရှို့မယ်ပြောလိုက်လေကြောင်းတိုက်မယ်ပြောလိုက်နဲ့လက်တွေမှာလည်းရဟန်ရင်ကနေနေလေးပြန်သွားလိုက်နဲ့ဆိုတော့အကုန်ပြောင်းနေကြတာတည့်ရမခေါင်းပြအောင်မေးရဘူးလို့စကိုင်းမျိုးကိုပြောင်းရွှေ့အခြေချနေထိုင်နေသူအသက်60ကျော်ရွယ်မျိုးသမီးတယောက်ကပြောပါတယ်အဲ့ဒီကြေးရွာတွေဟာလေယာဉ်စိုက်ပျိုးရေးလုပ်ငန်းလှုပ်ကန်ကြပြီးတော့ဒေသခံတွေကတိုက်ပွဲတွေကြောင်းရှောင်တိန်နေရလို့လေယာဉ်လုပ်ငန်းတွေကိုပါဆွန့်ပစ်ခါမန္တလေးရန်ကုန်စကိုင်းစတဲ့မြို့တွေကိုပြောင်းရွှေ့နေထိုင်ကြရတာလည်းဖြစ်ပါတယ်။တကြံပြီးရင်တော့ရန်ကုန်မြို့မှာကိုဗစ်ရောဂါကူးစက်မှုမြင့်တက်နေတယ်လို့ရန်ကုန်မြို့နေဆရာဝန်တွေထံကသိရပါတယ်။ယာတီတုတ်ကွေးနေသူဖြားနာဝေးနာများခန်းစားနေရပြီးတော့စစ်အုပ်စည်းကမ်းတွေမှာကိုဗစ်ရောဂါပိုးစစ်ကြည့်တဲ့အခါမှာကိုဗစ်ရောဂါပိုးတွေ့ရှိသူများပြလာတာလို့ဆရာဝန်တယောက်ကလူငယ်ခေတ်သတင်းဌာနကိုရှင်းပြပါဗျ။ WHO ထုတ်ပြန်ချက်တွေအရကမ္ဘာတစ်ဝန်းလုံးမှာ Acuras ကူးစက်တဲ့နိုင်ငံပေါင်း32နိုင်ငံထိရှိလာပြီဖြစ်လို့ Match လကတည်းကသတိထားရမယ့်ကိုဗစ်မျိုးကွဲသစ်ဖြစ်ကြောင်း WHO ကအသိပေးထုတ်ပြန်ထားပါဗျ။စစ်ကောင်စီလက်အောက်ကကျန်းမာရေးဝန်ကြီးဌာနကနေ့စဉ်ထုတ်ပြန်တဲ့ကိုဗစ်ရောဂါတွေ့ရှိမှုစစ်တမ်းတွေအရဧပြီလကစတင်ပြီးတော့ကိုဗစ်ရောဂါစစ်ဆေးတွေ့ရှိမှုဦးရေဟာအနည်းငယ်မြင့်တက်လာပါဗျ။ကူရတာမကအတွင်းရမှုကြောင့်ဟောင်ဘန်ကီမိုးနဲ့စစ်တပ်ကောင်းဆောင်မေယောင်းလိုင်းတွဲဆုံမှုဟာနိုင်ငံတကာစက်ခုံမှာလူမိုက်ကိုပွဲထုတ်နေတာဖြစ်တယ်လို့ NGO အစိုးရယာယီသမရဒူဝလာရှိလာကမနေ့ကပြောပါရယ်။အရဒိစစ်တပ်ဟာအပြစ်မဲ့ပြည်သူတွေကိုနေ့စဉ်နဲ့အမျှတပ်ဖြတ်နေပြီးတော့အဲ့ဒီလောက်ရတဲ့အများဆုံးရက်တိုက်နိုင်အောင်မေယောင်းလိုင်းနဲ့စစ်အုပ်စုကိုအပြစ်ပေးရေးယူပြီးအထီးကျန်အောင်လုပ်ဖို့လိုတယ်လို့ယာယီသမရဒူဝလာရှိလာကဆိုပါရယ်။နိုင်ငံတကာရဲ့ဂျောင်းဝင်ပြန်ပြင်မှုတွေကိုအပြုသဘောဆောင်တယ်လို့ယူဆပေမဲ့ဆရာနာရှင်စနစ်ကိုသဆုရှင်အောင်လုပ်နေတဲ့အပြုအမူတွေကိုတော့အပြင်းထန်ရှုံချကန့်ကွက်တယ်လို့လည်း energy ဆိုရဖွဲ့အစည်းအဝေးမှာပြောခဲ့တာဖြစ်ပါတယ်။စစ်ကောင်စီကရွေးကောက်ပွဲကိုကျင်းပမယ်ဆိုရင်ရွေးကောက်ပွဲရလဒ်ကိုမြန်မာနိုင်ငံသားတွေအပါအဝင်နိုင်ငံတကာကလည်းခွင့်ပြုမှာမဟုတ်ဘူးလို့မင်းအွန်လိုင်းနဲ့တွေ့ဆုံခဲ့ပြီးမှ Mr. Ban Ki-moon ကလည်းပြောခဲ့ပါတယ်။စကိုင်းတိုင်းတပ်ပိုင်းကက်မလူခရိုင်အတွင်းကကြေးရွာတွေကိုစစ်ကောင်စီတပ်တွေကစစ်ကြောင်းနှစ်ကြောင်းနဲ့ရှင်းရဲစက်တိုက်စစ်ကြောင်းထိုးနေတဲ့အပြင်ဒေသခံပြည်သူဆယောက်ထက်မနည်းကိုလည်းလူသားတိုင်းပြန်ဖမ်းဆီးခေါ်ဆောင်ထားတယ်လို့ဒေသခံတွေကဆိုပါတယ်။စစ်ကောင်စီရဲ့ရှင်းစက်တိုက်စစ်ကြောင်းထိုးနေတာကြောင့်ဗစီကြီး၊၄ရင်းစင်၊ထန်တုံ၊စကြင်၊ထရော်ကိုင်းစတဲ့ကြေးရွာတွေအပါအဝင်ကြေးရွာ73ရွာကဒေသခံပြည်သူ1000ကျော်ဟာဘေးလွတ်ရာကိုထွက်ပြေးတင်းရှောင်နေရတယ်လို့စစ်ပေးဆောင်ကူညီစောင့်ရှောက်ရေးအဖွဲ့ကပြောပါရယ်။စစ်ပေးဆောင်ပြည်သူတွေအနေနဲ့လက်ရှိမှာ3000ရင်းရှာပါမှုနဲ့ကြုံနေရပြီးတော့နေအပူချိန်မြင့်တက်နေတာကြောင့်ကိုအပူချိန်မြင့်တက်ကဖျားနာနေသူတွေလည်းရှိနေကြောင်းစစ်ပေးဆောင်ပြည်သူတွေကိုကျန်းမာရေးစောင့်ရှောက်ပေးနေသူတယောက်ကပြောပါရယ်။စေတော့1ကီလိုဂရမ်ပေါင်းကိုတင်သွင်းဖို့ပူးပေါင်းပါဝင်ခဲ့တဲ့အကျဉ်းသားတယောက်ကိုနိုင်ငံတကာကဆန္ဒပြကန့်ကွက်တောင်းဆိုမှုတွေကိုလစ်လျူရှုပြီးတော့စင်ကာပူဆိုရကကြိုးပေးကူမြတ်ခဲ့ပါတယ်။အသက်46နှစ်အရွယ်တန်ကာရာဂျူဆဖီးယားကိုစေတော့ပေါင်းကိုတွင်းဖို့ဆက်သွယ်ကြိုးပမ်းရမှာအသုံးပြုတဲ့ဖုန်းကိုကိုင်းဆောင်သူဖြစ်တယ်လို့ဆိုပြီးတော့2018ခုနှစ်မှာတည်တံချမှတ်ခဲ့ပြီးပြီးခဲ့တဲ့ဗိုလ်ထုနေ့ကချန်ကီအကျဉ်းထောင်မှာကူမြတ်ခဲ့တာပါ။တကြွလူရှားသူတွေကဥပဒေကြောင်းအရတိုင်းမဆွေးနွေးမှုမရခဲ့တာနဲ့တမိဘာသာစကားပြောသူဖြစ်တဲ့ဆဖီးယားကိုရဲတပ်ဖွဲ့ကဘာသာပြန်ကူညီမပေးဘဲနဲ့အင်္ဂလိပ်လူသားမေးမြန်းခဲ့တာတွေအပါအဝင်အမှုကိုကင်တွယ်ပုံနဲ့ပသက်ပြီးအမျိုးမျိုးဝေဖန်ခဲ့ကြပါတယ်။ပြီးကြတဲ့နှစ်ထဲမှာကမ္ဘာတစ်ဝန်းနဲ့စင်ကာပူမှာဆန္ဒပြကန့်ကွက်မှုတွေဖြစ်ခဲ့တဲ့မလေးရှားနိုင်ငံသားကိုကွပ်မျက်မှုတွေအပါအဝင်စင်ကာပူကမွေးအစေဝါနဲ့ဆက်ဆက်အမှုတွေအတွက်လူပေါင်း70ယောက်ကိုကွပ်မျက်ခဲ့ပါတယ်။တပတ်တာတွင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါနေ့စဉ်သတင်းတွေကိုလည်းလူငယ်ခေတ်ရဲ့ Today News သတင်းစီစဉ်မှာနေ့စဉ်ကြည့်ရှုနိုင်ပါတယ်ခင်ဗျာ။